မကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်ရှိကိုထားဘယ်တရားဒေသနာပဲဖြစ်ဖြစ်ဒီအချက်၃ချက်ထဲကိုမဝင်လို့မရဒီချက်၃ချက်ထဲကိုဝင်ရတယ်ဒါကြောင့်ဒါလေးကိုပိဋကပေါင်းသူတော်ကောင်းတို့အလွန်ရိုးရှင်းတဲ့တရားလေးကိုကြည်ကြည်ပြန့်ပြန့်ရှုထောင့်မျိုးစုံကနေကြည့်ပြီးတော့ဦးဇင်းတို့ပြောကြည့်ရအောင်နော်ပထမမကောင်းမှုရှောင်ဆိုတာကနေစပြီးတော့ပြောရအောင်အဘဘပတအကရဏံအလုံးစုံသောမကောင်းမှုတို့ကိုမပြုလုပ်ဖြစ်အောင်ရှောင်ကျဉ်ကြရမယ်မကောင်းမှုရှောင်ဒီမကောင်းမှုရှောင်ဆိုတာ ਨੇ ပတ်သက်ပြီးတော့မကောင်းမှုဆိုတာဘာတွေကိုပြောတာလဲမကောင်းမှုကိုရှောင်ကျဉ်ဖို့အဆူတူသောဘုရားရှင်တွေဟာဘာကြောင့်တားမြစ်တာလဲဒီမိဂုံးလေးနှစ်ခုရဲ့အဖြေကိုကြည်ကြည်ပြန့်ပြန့်ပြည့်ပြည့်စုံစုံရှင်းရှင်းလင်းလင်းဖြေတတ်ဖို့လိုမယ်ပေါ့နော်မကောင်းမှုဆိုတာဘာတွေကိုပြောတာလဲဘာကြောင့်မကောင်းမှုကိုမပြုလုပ်ဖြစ်ဖို့တားမြစ်ရတာလဲမကောင်းမှုဟာဘာတွေလဲဆိုရင်တော့အကျဉ်းများဖြင့်မကောင်းမှုဆိုတာကာယကံမကောင်းမှုရှိတယ်ဝစီကံမကောင်းမှုရှိတယ်မနောကံမကောင်းမှုရှိအခြေအားဖြင့်ပြောမယ်ဆိုရင်တော့မကောင်းမှု